သလီဇာဘာဒီကနေ့ဩဂုတ်လ၃ရက်နေ့နရင်ဇရာတည်ထောင်ဌာန၏နောက်ဆုံးရရှိထားတဲ့တရည်တွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့ရခိုင်တတို EA နဲ့ဆဆက်တဲ့ဆိုရီတန်တရာနဲ့အမူးရင်ဆိုင်နေရသူ60နှစ်တယောက်ပြန်လုလာတဲ့တည်င်း။ယတိတော်မြို့နေတရရှောင်းယောကမီယူအာမန်ကျူဒရာဟာပြုပြေနေစေပါပြီးမုံတိုင်းနယ်ကြောက်ထမှန်ပြက်စီးခရာတွေတည်င်း။ စစ်ကောင်စီအဖ so, ွဲ့ဝင်ရခိုင်လူမျိုးဒေါက်တာအောက်ကျော်မင်းဟာအနာပိခံလိုက်ရတဲ့တည်င်းစားရတဲ့တည်င်းတွေတွေအပါအဝင်ထိရှတဲ့တည်င်းတွေကိုတင်ဆက်ပေးတော့ပါမယ်။ရခိုင်တပ်တော် EE နဲ့ဆက်ဆက်တေးဆိုတဲ့တန်တရားနဲ့ရခိုင်ပြည်နယ်ထေကတရားရုံးအတီတီတို့မှအမှုရင်ဆိုင်နေရတဲ့သူ61ယောက်တို့ဟာလွတ်လာကြပြီဖြစ်တယ်လို့ပြည်နယ်စစ်ကောင်စီကမနေ့ကအော်ဂုလာညနေကထုတ်ပြန်ထားပါရီ။စစ်တွေက6နှစ်၊ကြောက်ဖြူက4နှစ်၊တန်တွေးက6ယောက် ပူဒီတ yeah, ော်က၉ရောက်၊ကြောက်တော်က၄ရောက်၊တောင်ကုတ်က၃ရောက်၊မောင်တော်က၂ရောက်နဲ့အန်းက၅ရောက်တို့ဖြစ်တယ်လို့ပြည်နေစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရီရခိုင်ပြည်နယ်ထိပ်ကတရားရုံးတွေမှာတရားဆွေးခံထားရစီဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့နဲ့ဆက်ဆက်သူ60နှစ်တောင်တို့ရဲ့အမှုတွေကိုပိတ်သိမ်းပြီးအချုပ်တွေကနေလွှတ်လိုက်ပြီးဖြစ်တယ်လို့ပြည်နေစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရီ တူရိုရီအထည်မှာမတရားအတင်းဆက်သွေမှုဥပဒေပုံမှန်68ဒီ68ရက်အပအဝင်နိုင်ငံတော်စူပူလုံးဆောင်မှုဆရာဥပဒေပုံမှန်905ကကြီးနဲ့တရားရင်ဆိုင်ရသူတွေလေးပအဝင်ကြရီလို့သိရပါတယ်။ဘူခါမုန်တိုင်းတဲ့ယောက်ပျက်စီးခဲ့ရတဲ့ရတိတော်မြို့နေတရချောင်းယောကမီယူအာမန်တူဒရာဟာပြုပြင်းနေစိန်မာပြီးအခုအော်ဂိုလာတည့်ရနေကတိုက်ခတ်ခဲ့တဲ့မုန်တိုင်းတဲ့ယောက်ထပ်မံပျက်စီးခဲ့ရတယ်လို့သိရပါတယ်။အဲ့ဒီတူဒရာကိုပြန်လေပြုပြင်းမှုအတွေ့ ညီပညာငွေကြီးအခက်ခဲတွေရှိနေပြီးအကြီးစားပြပြိုးလိုအပ်နေတယ်လို့သိရပါတယ်ကြီးရိုလ်အုတ်ချိုရီမုံကတစဉ်မျိုးနီအုတ်ချိုရီမုံစီကိုတဒါပြပြင်ပြေးဖို့တင်ပြတောင်းဆိုထားပြီးမယ်အကြောင်းတော့မပြန်သေးဘူးလို့တရချောင်းရိုလ်တဒါပြပြင်ထိန်းသိမ်းရေးအဖွဲ့ဝင်ဦးစောလာကပြောပါရီအဲ့ဒီတဒါပြင်ဆင်ရေးအတွက်ရတိတော်မျိုးနီအုတ်ချိုရီမုံကိုနရင်ဇရာကဖုံးနှက်ဆက်သွေခဲ့ရမှာအစီအဝေးတက်နေတယ်လို့ပဲပြန်လေးဖြေကြားခဲ့ပါရီ ဘီယူအာမဲဂျူဒရာဟာတရေရှောင်းရော်နဲ့လောင်ရှောင်းရော်ကိုဆက်တွေ့ထားရတဲ့တရားဖြစ်ပြီးမယူကန်းကတရေရှောင်းလောင်ရှောင်းရော်အပါအဝင်တရေပြည့်နဗူခန်ပေါင်းစားစားရဲရော်ပေါင်းစစ်နီရော်ကျော်ကဒီသားခန်ရီအကြီးကအတုံးပြူနေကြရတဲ့တရားဖြစ်တယ်လို့ဒီသားခန်ရီကပြောကြပါရီစစ်ကောင်စီအဖွဲ့ဝင်ရခိုင်လူမျိုးဒေါက်တာအောက်ကျော်မင်းကိုတောင်ဝန်ကနေအနာပေးလိုက်တယ်လို့စစ်ကောင်စီကအော်ဂူလာနီရီနီမနေကထုတ်ပြန်လိုက်ပါရီ ဒေါက်တာအောက်ကျော်မီးဟာစစ်ကောင်စီအဖွဲ့ဝင်မဖြစ်ခင်ကစစ်တကအာနာတင်ခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာရခိုင်ပြည်နယ်ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါり။ပြည်နယ်ဝန်ကြီးချုပ်အဖြစ်နှစ်နှစ်အကြာတာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်2023ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာစစ်ကောင်စီအဖွဲ့ဝင်အဖြစ်တိုးမြှင့်အပ်ချင်းကိုခံခဲ့ရသူဖြစ်ပါり။ သူဟာတောင်ကုန်းမျိုးဇာတိဖြစ်ပြီးအရင်တမဒားဟောင်းဦးသိန်းစိန်အစိုးရလက်ထက်မှာလေပြည်နေအစိုးရအဖွဲ့ရဲ့လူမှုရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့မှုသူဖြစ်ပါလေ။ပြီးခဲ့တဲ့အော်ဂုလ၁ရက်နေ့ကမုံတိုင်းအခြေနဲ့မိုးအဆက်မပြတ်ရွာသွန်းခဲ့တဲ့အတွက်ကြောင့်တောင်ကုန်းမျိုးနေကကလရောင်ကြီရောမှာညည်ရေမြင့်တက်လာပြီးမြေကမ်းပါးတွေပြိုကျလို့အိမ်အလုံးသုံးဆီကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါလေ။ ဩဂုလာတည့်ရနေ့မနေ့9ညကျော်လောက်မှာကလျောင်မြည်ရမြင့်တက်လာပြီးလိုင်းပုတ်ရာကနေကမ်ပါရီပြူကြပြီးတော့လူနေအိမ်တွေလေးပြက်စီးခေရတာလို့သိရပါပါလိ။ကြံဒီအိမ်အလုံး40ကျော်ကိုလေကမ်ပါပြူကြတဲ့အထီးမှာပတ်တော်မှာဆိုးလို့ဩဂုလာနေ့ရနေ့မနေ့ကနေဒီကနေ့မနေ့မှာဖြိုချလိုက်ရပါလိ။လူတွေကတော့ဘေးလို့ရာကဆွေမျိုးတွေရှိတဲ့အိမ်တွေနဲ့ဖုန်ကြီးเจ้าတွေမှာရွှေပြောင်းနေနေကြရတယ်လို့ဒီသားခံရီကပြောကြပါပါလိ။ အင်ချီစုစုပေါင်းနေရာနဲ့92ဆောင်းချီပြီးပြယ်စည်းခဲ့တဲ့အင်ချီစီးရင်တွေကိုဌာနဆိုင်ရာတွေစီတင်ပြထားတယ်လို့ကလျောက်ကြီးရောအွှချုပ်ရေးမှူးဦးမြင့်လွင်ကပြောပါပြီးဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာတတင်းတွေကိုလေးတင်ပြပေးတော့ပါမယ်။ထိုင်းနိုင်ငံရနောင်းခရိုင်မှာမလေးရှားနိုင်ငံကိုသွားကြမြန်မာအလုတ္တမဆီရောက်တွေကို ဇူလိုင်လ31ရက်နေ့ညပိုင်းမှာဖမ်းမိခဲ့တဲ့လူရေနောင်ခရိုင်အချီဆိုင်ထိုင်းတက်မတော်ရေးပေါ်ပြထားခြင်းအရာတည်ရပါတယ်ရေနောင်ခရိုင်ဆူဆန်ရမြို့နေနာခချီရောအုတ်စုနေကလမ်းတွေတခုမှာအမျိုးသမီးနှစ်ယောက်နဲ့အမျိုးသား10ယောက်စုစုပေါင်း10ယောက်လိုက်ပါလာကြတဲ့ကာနစီကိုထိုင်းအထုတက်ဖွဲ့ကဖမ်းမိခဲ့တာပါမြန်မာအလို့သမားတွေရဲ့ထွက်ဆိုချက်အရမလေးရှားနိုင်ငံမှာတွားရောက်အလို့လုပ်ဖို့အတွက်တယောက်စီကိုဘတ်3000ဝန်းအထိပေးစားကိုပေးခဲ့ရတယ်လို့ထွက်ဆိုထားပါတယ် ဖမ်းမိထားတဲ့မြန်မာအလို့သမား40ရောက်တော့နဲ့အတူရင်မောင်း20ရောက်ကိုဥပဒေအတိုင်းဆက်လက်ဆောင်ရွက်ဖို့ရနောင်းခရိုင်စူဆန်ယာရေးစခန်းကိုပို့ဆောင်ထားတယ်လို့သိရပါပါရှင်။ပြည်ခဲ့တဲ့ဇူလိုင်လ26ရက်နေ့ကအာနာသိမ့်မှုဖြစ်ပွားခဲ့တဲ့နိုင်ဂျာနိုင်ငံမှာရှိကြတဲ့အမေရိကန်တန်ရုံဝန်ထမ်းတချို့ကိုအမေရိကန်ကပြန်လည်ခေါ်ယူလိုက်တယ်လို့သိရပါ အမေရိကန်ပြည်ထောင်စုနဲ့ဥရောပနိုင်ငံတွေကရာပေါင်းများစွာရှိတဲ့နိုင်ငံခြားသားတွေဟာအဲ့ဒီနိုင်ငံကနေပြောင်းရွှေ့ထွက်ခွာနေကြပြီးပြီးခဲ့တဲ့တနင်္ခရနေ့ကပြင်သစ်တန်ယွန်ကိုတော့တိုက်ခိုက်ခံခဲ့ရတယ်လို့သိရပါဗျ။အာနာသိန်းကောင်းဆောင်အဘဒူရာမန်နီရှိယာနီကပြည်ရွှေ့ရီးကိုလာရောက်နှောက်ယှက်သူတွေကိုပြန်လည်တိုက်ခိုက်သွားပြီဆိုပြီးတတိပေးထားပါဗျ။နိုင်ဂျာနိုင်ငံဟာယူရီနီးယံအမြောက်များထွက်တဲ့နိုင်ငံဖြစ်ပြီးမြောက်အာဖရိကနဲ့ရီသီပြည်လေးကိုဆက်တွေ့တဲ့လမ်းကြောင်းပေါ်မှာတည်ရှိတာပါ။ အမေရ <American S 2> ိကန်နိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူမဿယူမီလာကတန်ယုံဝထမ်းတရှုပြန်လေးခေါ်လိုက်ပေမယ့်လို့ရော်နီယာမီကအမေရိကန်တန်ယုံကိုဆက်လက်ဖွင့်လှစ်ထားမယ်လို့ဆိုထားပါရီ။အမေရိကန်နိုင်ငံဟာနိုင်ဂျာနိုင်ငံကိုလုံခြုံရေးနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုအများဆုံးပေးတဲ့နိုင်ငံဖြစ်ပြီးအာနာတေးမှုကြောင့်အကူအညီတွေကိုဖြတ်တောက်မယ်လို့တတိပေးထားပါရီ။နရီဇရာဒတင်းဌာနကဤစဉ်ဒတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ နောက်နေ့ရိမာလေးထူးခြားတဲ့တင်ဆက်တွေကိုဆက်ပြီးတင်ဆက်ပြီးတော့မှာဖြစ်ပါပြီးကျွန်မတို့နရင်ဇရာကထုတ်လွှင့်တဲ့တင်ဆက်တွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်နရင်ဇရာ YouTube အကောင့်ကိုကြည့်ရှုအားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးအကျန်းမာရှည်လန်းကြပါစေရှင်